ราศีจะมาในเท่าจิละมีราศีเดิมละมีราศีเดิมสักเอาจนยามรู้เนาะแกมาจนยามเทเลมาตัวเต้าขอวิคณาลิสักนึกสักใครมาเนาะละดูเปลี่ยนทั้งหมดเลยมันแน่วต้องมันท่าเลยอารมณ์มีละบ้าอารมณ์นึกสักเมย์คลิสเราตีเดิมละအပြင်ထွက်တော့မယ်ဆိုရင်တော့မှတော့မှနဲ့စခဏလေးဝင်ပြီးပါလို့သူဝင်ပြီးကျွန်မဆက်ပြောမယ်နော်အမေကပြောနေတယ်ဒီနေ့ကအရင်ကြီးတဲ့စိတ်စကားကိုကျွန်တော်ချော်လာမယ်ချွန်ညာမယ်ပေးတိမယ်တဲ့အရင်ကြီးတယ်နော်အားလုံးအတွက်ကျွန်မမြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးအတွက်ပေါ့နော်နိုင်ငံခြားမှာရှိတဲ့ပြည်သူပြည်သားများအားလုံးမြန်မာဆိုရင်အားလုံးတက်ဆိုင်တယ်ကွာအားလုံးအတွက်မင်္ဂလာအရှိဆုံးပေါ့နော်โอเคအဲ့ဆိုကောတော့ရင်ပေါ်တယ်ဟုတ်ပြီအပြင်ထွက်တော့မယ်အဲဟုတ်အားလုံးတေချာနောက်ဆက်လာအားလုံးအရန်ကျေးဇူးတင်တယ်စိတ်ချမ်းသာခြင်းစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပတ်စံအများကြီးပြေဆုံးပါစေပတ်စံအများကြီးချမ်းသာပါစေမိသားစုလုံးဝမ်းသာပါစေအဲမိသားစုဝမ်းသာဖို့အရေးကြီးတယ်နော်ကိုပြေကိုအမြန်ဆုံးပျောက်သွားမယ်ရှာဆောင်ရင်တော့လိုက်နော်ဘိုင်ဘိုင်ရှာဆောင်ရင်လည်းငါစတာတငယ်ချင်းနဲ့အချိန်ตุ chain ท่าเลย chain ท่าละเฉยอ่ะกั่วติဖြစ်နေดิอ่าฮะๆอ๋อเปลี่ยนตัวละโอเคตั้วไล่ตัวเนาะโอเคป่ะโอเคจม้าอเนเนี่ยပြောချင်တာอ่ะလူချင်းတူပေမဲ့အတွေးခေါ်ချင်းမတူလို့ပဲနေရတဲ့အဆင့်တန်းချင်းမတူဘူးဆိုတာလက်တွေ့တက်တယ်ပဲเนาะဥပမာငါးစီကိုပဲပြောပါတော့ကွာจม้า promotion ပေးတယ်ဇက်တိုက်ချပေးတဲ့အပေါ်မှာလူတွေကရက်ဆွဲကုံတော့มาမို့လို့ short ဈေးချပေးတာမဟုတ်လားတဲ့စီဝိုင်းလောက်ကွက်ဒီပါဆိုပြီးတော့အဲ့လိုအဆင့်တန်းတွေရဲ့အသွေးနဲ့ပြောတဲ့စကားကိုကျွန်မစကားဆက်ဆရာမရှိဘူး။ဘယ်လိုပြောရမလဲဆိုတော့ပညာမတတ်ဘူးလို့ပဲကျွန်မကယူဆလိုက်ပါတယ်။ငါးစီဆိုတာကလူသားတွေအတွက်ကလေးလူကြီးမယွင်းတကယ်ကိုအေးပါတော့နဲ့အသက်ကိုအလဟတမသေးစေတော့နတ်စေးကဲတို့လည်းပြောလို့ရတယ်။ဥပမာခေါင်းဘူးလားကောင်းရောကဖြစ်တာမျက်စိမုံတာဇက်ကြောအမြဲတမ်းတက်နေတာခြေလက်ကပ်ခဲတာတပတ်ကိုတစ်ချိန်အမြဲတမ်းမက်ခလောင်ချစ်နေရတာမျိုးတွေနဲ့နှလုံးသွေးကြောကျင်းတာအသက်အစီဖုံးတာထိုင်ရကနေထတဲ့အခါတိုင်းမှာခြေထောက်တွေကျင်ပြီးချက်ချင်းဖြောင့်မရတာအဲ့ဒါတွေဒီဝေဒနာများအားလုံးကိုယူပစ်တကယ်တော့အမြန်တက်တာစီတယ်ငါးစီကတဘာဝပိုးတက်စေဖြစ်တယ်အချက်ပါကျွန်မပြောတဲ့ယောဂါတွေကဖြစ်တဲ့ယောဂါဝေဒနာပေါ်မူတည်ပြီးတောက်တဲ့အလုံးအရေမှန်သွားရင်ချက်ချင်းယူပစ်တယ်လို့ကိုပျောက်တယ်အာမခံတယ်နော်လောင်းကြီးထက်ရဲတယ်ထက်လိုက်မယ်ပြီးတော့အလူလွတ်တယ်ဆိုတဲ့စိတ်ကတရားနဲ့တက်စီးပွားရေးအချိန်နေခြင်းမတူတာကြောင့်ကျွန်မကကြတော့ငါစီကိုလူတိုင်းရဲ့ပါဇက်သေးကိုဝင်သွားအောင်အသက်ဆက်ပေးတဲ့အလူကြီးတစ်ခုလို့ကျမကတော့ယူဆတယ်တကယ်လို့များငွေလူလိုက်ရင်တောင်မှငါးစီကိုဝယ်ပေါက်ချမဝယ်တော့မှလीခုလိုလုံးလိုက်တဲ့အခါကျတော့လူတိုင်းတောက်ဖြစ်သွားတာပေါ့တကယ်ကောင်းတယ်ဆိုတာကိုသိလာတာအားလုံးပဲလက်တွေပဲเนาะအရှုံးခံပေးနိုင်တဲ့အတိုင်းအတာလေးတစ်ခုနဲ့စောင်ရွက်ပေးနေတဲ့စေတနာကိုဖျားသိတယ်နတ်သိတယ်ဆိုရင်တော်တော်လုံလောက်နေပါပြီเนาะတောက်ကြပါငါးစီကတကယ်ကိုလူတွေအတွက်တောက်လိုက်တဲ့လူတိုင်းဘလောက်ထိကောင်းတယ်ဆိုတာသိပြီးသားဖြစ်မှာယင်ထဲကလာတဲ့စေတနာကတကယ်အကျိုးပေးတာပါဟန်ဆောင်ပြီးမှမျက်နှာလုံးမျက်နှာရလောက်တာကကောင်းကျိုးမရနိုင်သေးတယ်เนาะကျွန်မအမျိုးသားဆိုရင်စဉ်းစားကြည့်ပါเนาะချမ်းသာပြီးစိတ်နှလုံးကောင်းကောင်းပါရဲ့နဲ့အရာရာပြည့်စုံနေပါရဲ့နဲ့အသက်45နှစ်အရွယ်ကောင်းဆုံးယောက်ျားတိုင်းကအသက်40ကျော်45နှစ်လောက်မှဘဝကဆတာเนาะ45နဲ့အရွယ်ကောင်းမှဆုံးသွားတာဘာကြောင့်လဲသူတောက်တဲ့အရက်ကအတူမီလို့ပါเนาะနစ်ရှေလများတောက်မိလာတဲ့ဒီအရက်ကြောင့်အတူမီသွားတဲ့အရက်ကြောင့်အတူကြောင့်နစ်ပေါင်းများစွာတောက်မိသွားလို့အတွင်းကလေးစားအတွင်းကကျမတို့ခန္ဓာကိုယ်ထဲကအတွင်းကလေးစားအတွင်းကနှလုံးဆိုတဲ့အဲ့ကလေးစားကဖူဘောဖြစ်ပြီးတော့မှအဲခိုး20ပဲကျန်တယ်အဲခိုး20ဆိုလို့ရှိရင်အချိန်မရွေးခဏနေအခမတင်မနဲ့ပြန်ဆိုချက်ချင်းတေသွားနိုင်တဲ့အနေအထားတစ်ခုဖြစ်သွားဆိုတဲ့အရာကအတန်မထွက်ဖဲနဲ့လူပြောက်ရဲ့အသက်ကိုလင်းမြန်စွာတင်စေတဲ့လူတတ်သမားပဲเนาะအတူကြောင့်ကျမမဆုံးမဖြစ်သွားတယ်အတူကြောင့်ကျမတို့ပျော်ရွှင်တဲ့မိသားစုဘဝပြတ်သွားတယ်ဒါကြောင့်ကျမအတူကိုအယံမုန်းပါတယ်ကျမရောင်းတဲ့ပစ္စည်းတွေကိုကျမအတူလုံးဝမပါစေအောင်ကျမစောင့်ထိန်ပါတယ်ဒါနဲ့အပြင်ကာကွယ်တယ်ဒါပေမဲ့
အဲ့အတူထောက်လို့တဲ့လူကိုရောင်းဝယ်ဖောက်ကားတဲ့လူတွေကိုအတူထောက်လို့တဲ့လူရောရောင်းဝယ်ဖောက်ကားတဲ့လူတွေကအတူမထွက်အောင်အတူမဝယ်ရောင်းအောင်ကျွန်မမကာကွယ်နိုင်ဘူးကျွန်မဖျားမဟုတ်ဟာရှိအလားကုန်နဲ့ပတ်သက်ပြီးတော့ကျွန်မမျက်နှာပေါ်မှာဘယ်လိုအတူမိသွားသလဲဆိုတာကိုကွက်ကွက်ကွင်းကွင်းလေးပြောပြမယ်နော်ရှီရှဲလို့တစိမ့်အဲ့တုန်းကကျွန်မခက်တုန်းကဆိုလို့ရှိရင်မြန်မာနိုင်ငံမှာအဲ့လိုမျိုးစိုင်တို့ဘာလို့ကန်းနာတွေလာမရှိသေးဘူးကွာเนาะအဲရှိလာပြီဆိုတဲ့အခါကျတော့ကျမတို့ကအယံဝမ်းတာအားရနဲ့တော့ဝယ်ကြတာပေါ့ပြီးတော့လောဘကြီးတယ်ကွာသိတယ်မလားအဲ့ကျမခက်ကိုကြုံဘူးတဲ့လူတော်တော်များပါပါနှစ်ဘူးသုံးဘူးတစ်မျိုးကိုနှစ်ဘူးသုံးဘူးဝယ်ထားတတ်တယ်ဘာဖြစ်လို့လဲကုံသွားရင်ချက်ချင်းမရမှာစိုးလို့เนาะအဲ့တော့ကအဖြစ်ကအဲ့လိုမျိုးအဲ့တော့ဝယ်ကြတာပေါ့ကျမဆို10ဘူးကျော်ဒါပေမဲ့အဲ့လောက်ကိုလိမ့်လိုက်တဲ့အခါမှာကျမမျက်နာတစ်မျက်နာလုံးအဆက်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 ကလေးတွေဖြစ်လာတယ်ကဲဟုတ်ပြီနိုင်ငံသားသွားတဲ့အခါကျတော့အဲ့ပစ္စည်းတွေအကုန်လုံးယူသွားပြီနိုင်ငံသားသူတက်ဆိုင်တဲ့ကောင်တာကိုကျမတောင်းမေးတာပေါ့ဘာဖြစ်လို့ကျမကဒီပစ္စည်းတွေကိုအမြောက်အများဝယ်ပြီးသုံးနေပါရဲ့နဲ့မျက်နာပေါ်မှာကြက်ချီးပန်းတကယ်တော့ဘာဖြစ်လို့ကျမမျက်နာအဲ့လိုဖြစ်နေသလဲဆိုတော့ तू ကကျမရဲ့ပစ္စည်းယူလာတဲ့ပစ္စည်းလေးတွေကိုအကုန်လုံးကိုစစ်ပေးတယ်စစ်ပေးလိုက်တဲ့အခါမှာကျမဝယ်လိုက်တဲ့ရှီရှဲတို့အဲ့ပစ္စည်းတွေအားလုံးကအတုတွေဖြစ်နေတယ်ကျမအရန်ဒေါ်လာဖြတ်သွားတယ်နော်တို့စစ်ဆေးပြတယ်ဘူးခွန်တွေကိုလည်းချစ်ပြတယ်အတူကြောင့်ကျမမျက်နာကပတ်ပတ်ဆက်ဆက်ကြက်ချီးပန်းတကယ်တော့အဆက်ဆက်လေးတွေအကုန်ဖြစ်သွားတာအဲ့ဒီမှာကျမအရင်ဒေါ်လာထွက်ပြီးတော့အဲ့ဆိုင်ကိုဖုန်းဆက်ပြီးကောလိုက်မလို့လဲကြည့်လိုက်တော့အမလေးကျမကောစရာတော့မလိုသေးဘူးဝစ်ကြီးလဲသွားလို့ကျမဂျင်းနှက်ပေးလိုက်ရတယ်ဟုတ်ပြီ SK2 ဆိုတဲ့အတူကိုကျမပြန်ပြေး SK2 အတူသွားမိတဲ့အခါကျတော့ကျမအလားကုန်နဲ့ပတ်သက်ပြီးစိုင်ခွင့်ထားပြီးကျမတငယ်ချင်းရဲ့ဒူမကကျမရောင်းနေမှမသိတဲ့အခါကျတော့ SK2 ကိုတဆက်တော့ဝယ်လာပါတယ်မာလာသေးမှာသူ့အမေကိုလက်ဆောင်ပေးမလို့တဲ့ဆိုပြီးတော့မှကဲအတူတော်တည်သွားတဲ့ခါကျတော့ဟဲ့ငါတငယ်ချင်းရောင်းတယ်နေတော့ဘာဖြစ်လို့အဲ့မှာတော့ဝယ်လဲအတူလားအစ်စ်လားဆိုတာကြီးကိုအရင်ကြည့်ပါအောင်ဆိုပြီးကျမရှီကိုယူလာတဲ့အခါမှာကျမပါကင်တော့မဖွင့်နိုင်အောင်လို့ပါကင်ဘူးကိုကြီးလိုက်တာနဲ့ကျမကဒါအတူပါလို့တစ်ချိန်ပြောပြလိုက်တယ်ဟိုကျမကကျမတငယ်ချင်းဒူမဆိုတော့ကျမကဖုန်းဆက်ပြီးမေးပေးလိုက်တယ်ကျမသူ့ကိုဝန်နေပေးလိုက်တယ်ပြောပြလိုက်တယ်အဲ့ဒီပစ္စည်းကိုလည်းသူငွေပြန်အမ်းတယ်ငွေပြန်အမ်းတဲ့အပြင်လက်ဆောင်လည်းထပ်ရသေးတယ်ပြီးတော့ကျမသူ့ပြောလိုက်တယ်ကျမလိုမိန်းမမျိုးကိုရောင်းမိရင်မြေဆယ်နှစ်ကျော်ရင်းနှီးထားတဲ့အရင်းနှီးနဲ့အမျက်ငွေပါပေါင်းပြီးကျမကိုယောတာတော့မလုံလောက်ဘူးဖြစ်သွားမယ်နော်လို့ပြောပြလိုက်မကွာနော်သူ့ဆိုင်ကိုလည်းမပြောဘူးသူ့နဲ့သူနောက်ပိုင်းမှာသူ့ကသူပြုတ်ပြင်သွားတယ်ဆိုတော့မပြောတော့ဘူးပေါ့နော်ကျမပြောလိုက်တဲ့စကားတိုင်းစကားတိုင်းမှာလက်ထဲမှာအချက်လက်မပြည့်စုံရင်ဘယ်တော့မှမထွက်ဘူးဆိုတာကိုမှတ်ထားပြကြပါဘာလို့လဲဆိုတော့အချုပ်ကြဘူးထောင်ရောက်ဘူးလို့အချက်ကြကြမှတ်တမ်းယူတတ်သွားတာတတိကတ်သွားတာအဲ့ဒါကြောင့်မလို့ပေါ့ကျွန်မပြောတာလူတိုင်းလူတိုင်းမှာအရှုံးတရားနဲ့အမျက်ရတတ်တယ်ဆိုတာအဲ့ဒါအမျက်ပဲလေနော်မျက်နာပေါ်မှာလိမ့်တဲ့အလကုံတွေကိုပါဇက်လိမ့်တဲ့အလကုံနဲ့နော်ပစ္စည်းပါဇက်သေးကိုထဲ့တဲ့ဓာတ်စာတွေရဲ့ပြီးတော့စားတော့ကုန်လေဈေးနှုန်းကိုကြတော့နိုင်ငံခြားဈေးနှုန်းအတိုင်းကိုရောင်းချပြီးတော့မှရောင်းတော့အတုရောင်းနေတယ်အဲ့ဒါလောက်စိတ်ခံရတာမရှိဘူးမူရစ်ဆေးဝါရောင်းတာထက်ပြစ်ကြီးတယ်အတုရောင်းတဲ့လူတွေကမူရစ်ဆေးဝါပေါ်တင်မူရစ်ဆေးဝါဘာလို့တိတိနဲ့လူတွေကတော့ဝယ်ကြတာဒါလူတွေရဲ့အပြစ်အခုဟာကအတုကိုအစစ်ဟန်ဆောင်ပြီးရောင်းတာကမတိတဲ့နားမလည်တဲ့လူတွေကအားလုံးကျမလိုပဲဂျင်းထက်ခံရဒါပေမဲ့ဒီလိုဂျင်းထည့်ပြီးအတုရောင်းတဲ့လူတွေကဘရိတ်ပေါက်သွားတဲ့ကားလိုပဲဝက်ကြွေးကအဲ့လိုအမြန်ကိုလဲတတ်တယ်နော်လူတိုင်းစားဖို့တောက်ဖို့အတွက်လုံးပန်းရှာနေတာငွေကြောင့်ပဲမှန်တယ်ဒါပေမဲ့ကောင်းကောင်းမွန်မွန်ရှာစားလို့ရရက်သားနဲ့ကျမတို့မာကျင်တယ်ကွာအားလုံးကိုကောင်းကောင်းမွန်မွန်ရှာစားကြပါလို့ကောင်းကောင်းမွန်မွန်လှုပ်စားတယ်ဆိုလို့ရှိရင်ရိုးသားတဲ့ဂုံပုတ်နဲ့ကိုကအလိုလိုနေနဲ့အစင်ပြေတော့တယ်သွားနိုင်တယ်အစစ်ကဲတော့တဲ့ပုံစံတူကိုအစစ်ကဲတော့တော့ပုံစံတူကိုထပ်ပြောမနော်အစစ်ကဲတော့တော့ပုံစံတူကိုအတုလို့ခေါ်တာနော်ကျမလို့ထပ်ထပ်မြက်မြက်မိမတယောက်တောင်မှကျမမျက်နှာကိုအတုရောက်လာတယ်နော်အဲ့ဆိုတော့တခြားလူဆိုရင်တော့ပြောစရာကိုမလိုတော့ဘူးကျမယောက်ျားလည်းပဲအရက်အတုကြအသက်ဆုံးရှုံးသွားတာဆိုတာရာခိုင်နှုန်းအပြည့်အုံးနောက်နဲ့တုံးပြီးတုံးတက်နိုင်ဖို့တတိရှိဖို့ပဲလိုတယ်အတုလောက်တဲ့လူတွေနော်လုံနေအောင်ပါပဲအတုကိုတိတိနဲ့တိတိနဲ့ဝယ်ပြီးရောင်းနေတဲ့လူကလည်းရောင်းနေအောင်ပါပဲအဲ့ဒါကျမတို့လူဘဝပဲ